the Si Jama, Si Chanda Yue, Luya Sambha Biwa Si Chong Komu Bengala Pshipa Siya Lunga, Heyaam Yasong Yerna Deyaam Yasong Yerna Tangaam Yasong Yerna Yernaam Yatumadua, Shudimyandu Desu Muyi Shikho Puso Pumyo Maniyo Krocha Dota Kisa Karwa Panama Kudu Sirena Pshavya Dujam, Shani Kama Savi Dashi Jin Jamma Jin Kho Aula Piwa Jin Nyambinya Ji Jin Sashi Do Kongyo Chanda Mingla Bounu Nim Jisu Nya Pili Nibyan Yau Chong Dura Gounu Yijin Yau Jin Jin Jiu Gu Bwa Mya Atu Nanya Gouni Shivi Toka Kadein Cho Nyin Yamam Yanni Bandu Limyan Swasa Kosi Gu Ngap Yama Piu Lih Nanya Vasi Ketila Sauti Lai Chong Tila Sauti Lai Chao. Pumusu, Handandi. Handandi. Tila Rani, Sasuli Puta. Tila Rao Su Lai Chao. Handandi. Tila Rani, Nata. Pinsa Tila. Handandi. Su Lai Chao. Tila Rao Ndakara Su Lai Chao. Shama Vata Vita Vadita Namo Tata Bhagavato Arahato Dhamma Dhammo Tata Pudandar Nangi Sami, Damandar Nangi Sami, Tangandar Nangi Sami. Dutiyam bi Pudandar Nangi Sami, Dutiyam bi Damandar Nangi Sami, Dutiyam bi Tangandar Nangi Sami. Tadiyam bi Pudandara Nangi Sami, Tadiyam bi Damandara Nangi Sami, Tadiyam bi Tangandara Nangi Sami. Taranakamanam Paripounam Panadipada Sulaipa Tidrani nataha pinsa dilanda mandarukan katawa apamadi natambadita. Amma
သာသနာတော်နှစ် 2582 ကောဇာတက်ကြွ 1322 ခုနှစ်တရားမုံလာပြီကျော် 6ရက် 2020 ဒီဇင်ဘာလ9ရက်အမေရိကနိုင်ငံနယူးယောက်မြို့နန္ဒသစ္စာထေရဝါဒဘုရားဗုဒ္ဓတရားရိပ်တာအဖွဲ့မှာဥဆောင်ဆင်းကျင်းပပြုလုပ်အပ်သည့် online အထုဓမ္မသဘင်ခန္ဓာ၌အမေရိကနိုင်ငံနယူးယောက်မြို့နန္ဒသစ္စာထေရဝါဒဘုရားဗုဒ္ဓတရားရိပ်တာအဖွဲ့နှင့်ဓမ္မမေဆွေမိသားစုများ၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်တေခပฏิပဒါတရားအထေသနာတော် ရှိဥစွာတေခပฏิပဒါဆိုတဲ့တရားရဲ့အမိအဓိပ္ပာယ်ကိုမှတ်သားကြရအောင်ဘုရားတာဝကတွေထဲမှာတေခလို့ဆိုတာတရားလမ်းကြောင်းပေါ်ရောက်ပြီးတရားကျင့်နေစေပုဂ္ဂိုလ်တွေဥပမာမဲ့သောတပတိမဂ္ဂထံကစပြီးတော့ အနာဂတ်ဖလက်ထန်ထီအောင်တေခပုဂ္ဂိုလ်တွေခြင်းစေပုဂ္ဂိုလ်တွေပေါ့အဲ့လိုရသော်ဗျာသာသနာတော်မှာလမ်းဆုံးပန်းနိုင်ပျောက်သေးခင်ခြင်းကြံကြိုးကိုအထုတ်နေတဲ့ပုဂ္ဂိုလ်တွေတေခအင်္ဂလိပ်လိုတော့ trainee လို့ပါသပြညတယ်ပေါ့အဲ့ဒီ နေပြန်ရအောင်အကျင့်တရားကိုကျင့်ကြံကြိုးကိုအထောက်နေတဲ့ပုဂ္ဂိုလ်တွေကိုသေခပုဂ္ဂိုလ်ပฏิဝရာဆိုတာလမ်းကြောင်းသို့မဟုတ်ခြင်းစဉ်အဲ့ဒီမှာအင်္ဂလိပ်လိုသင်တရားအောင်မှတ်သားမယ် ဆိုလို့ရှိရင်ပုဒ်စ်ထရိနင်းကိုဆိုလို့ရှိရင်ပို့ပြီးတော့အဓိပ္ပာယ်ရှင်းလောက်တယ်ဘုရားဗတာတွေတရားကျင့်နေတဲ့ပုဂ္ဂိုလ်တွေရဲ့ကျင့်ရမယ့်လမ်းကြောင်းကျင့်စဉ်အဲ့ဒါကိုသေခပฏิပဒါလို့ခေါ်တယ်မရှိမနေကေမှာသေခတုတ်တန်ဆိုတာမတတ်တဲ့နာရရှိ အဲ့ဒီတုတ်တန်လေးဖြစ်ပေါ်လာဖို့ကိုတမိုင်းကြောင်းလေးအနေနဲ့မှတ်သားထားဖို့ပဲပါတော့ဆိုမှန်ပါရှင်ရောက်တော့ပါလားရှင်ရောက်ပြီဖြစ်ပါမယ်ရှင်ရှင်ရာဒီအန်ရန်ဒါတော့နော်ရသော်ပြားကတက်ကတိုင်ခီးလက်လက်ရင်တာဝတိမြို့ရောက်ရှိပြီးတော့နေကြောင်းကြောင်းမှာတရင်တုတ်နေတဲ့အချိန်အဲ့ဒီအချိန်မှာကပိလဝတ္ထုမြို့မှာ အဆမ်ဘလီဟောလ်လို့ပြောရမယ်တန်ထာဂါရအစီဝေခမ်းမဆောင်ကြီးအသစ်ဆောက်လုပ်တာပြီးစီးသွားတဲ့အချိန်နဲ့တိုက်ဆိုင်တယ်အဲ့ဒီအသစ်ဆက်ဆက်ပြီးသွားတဲ့တန်ထာဂါရလို့ဆိုတဲ့အစီဝေခမ်းမဆောင်ကြီးပြီးတဲ့အခါမှာဘယ်သူမှမနေခင် မင်္ဂလာရှိဖို့အတွက်မြတ်စွာဘုရားကိုရှေးဥစွာသတင်းသုံးဖို့စိတ်ကူးရကြလို့မြတ်စွာဘုရားကိုလျှောက်ထားကြတယ်တန်ထာဂရအဆောက်အဦကြီးပြီးတော့လို့ဘယ်သူမှမနေရသေးခင်မြတ်စွာဘုရားကိုပဲရှေးဥစွာသတင်းသုံးပေးဖို့တယောက်ထားခြင်းမတယ်လို့ဆိုတော့မြတ်စွာဘုရားလက်ခံလိုက်တယ်ပေါ့အဲ့တော့တန်ထာဂရအဆောက်အဦဆိုတာ မြို့ထဲမှာရှိတာမြတ်စွာဘုရားကမြို့ထဲရွာထဲမှာသတင်းသုံးနေမှရှိဘူးတောရဲ့အကြောင်းနေမှာပဲသတင်းသုံးတာဆိုတော့မြတ်စွာဘုရားသတင်းသုံးမဲ့မသုံးဘူးဆိုတာကိုသိသိချာချာမသိ
အောင်အလုပ်တိတ်စိတ်ညင်သက်ပြီးတော့နေကြဖို့အတမ်းလန်နေမကြဖို့မြတ်စွာဘုရားရောက်ရှိတဲ့ရင်တော့နေတဲ့အချိန်မှာအလုပ်တိတ်စိတ်ညင်သက်ဆိုနေဖို့ဆိုတာလေအမိန့်နေထုတ်ပြီးတော့တဏ္ဍာကရမအလုပ်စုယုံညစောစီစီစသဖြင့်တဏ္ဍာကရမဆုယုံညပြီဒီ လာနိုင်တဲ့ပုဂ္ဂိုလ်တွေအလုပ်ဒီမှာလာမလာနိုင်တဲ့ပုဂ္ဂိုလ်တွေအိမ်ထဲမှာနေဆုညာနဲ့အတန်မလာနေမရှိအောင်စီမံဆောင်ရွက်ထားတော့မြတ်စွာဘုရားကြွလာတဲ့အခါမှာအဲ့တဏ္ဍာကရမဆက်စွာဘုရားကတန်ခါးရီနဲ့သရင်သုံးရင်တရားဟောတယ်ညအတော်ကုန်သွားအောင်ညနဲ့လောက်ထီအောင်ရောက်သွားတယ်ပေါ့ အဲ့လိုတရားဟောရင်ကနေပြီးတော့လူတို့ပြိဿကလည်းတရားနာလို့အားမရသေးဘူးအဲ့တော့ရှင်အနန္ဒမထေရမြတ်ကိုမြတ်စွာဘုရားကကပိလဝုမျိုးသူမျိုးသားတွေဒီ training course ကိုရှင်းရှင်းလင်းလင်းသိတဲ့ပုဂ္ဂိုလ်တွေ များစွာပါလို့ရှင်းရှင်းလင်းလင်းအလုံးသိကြရအောင်ဆိုပြီးသေခပတိပဒါဆိုတဲ့တရားလမ်းကြောင်းကိုဟောဖို့မြတ်စွာဘုရားရှင်းနနာကိုတောင်းပေးတယ်အဲ့ဒီမှာမြတ်စွာဘုရားကတော့သီလအခန်းလေးလှုပ်ထားတဲ့ထဲမှာခိတ္တခဏကြောဆန့်အောင်ပဲဆိုပြီးရှင်းနနာကိုတောင်းပေးပြီးတော့ ရသဗျာခံနေမှာဝင်ရောက်ပြီးတော့လဲလျောင်းတရင်သုံးတယ်အဲ့ဒီအချိန်မှာကပိလဝုမြို့တဲကတန်ထာဂရမှာဒီသေခသုတ်တံကိုခေါ်တာအဲ့ဒီသေခသုတ်တံလေးကိုအခုနိုင်မှတ်သားကြရအောင်နော်သေခပฏิဝရာလို့ခေါ်တယ်အဲ့တော့ အဲ့ဒီကျင့်စဉ်လေးဟာ နိဗ္ဗာန်သွားဖို့ရအတွက်လူတိုင်းလူတိုင်းကျင့်ရမယ်ကျင့်စဉ်ပဲတနည်းအားဖြင့်ပြောရင် Buddhist practice ပဲဘသူပဲဖြစ်ဖြစ်နိဗ္ဗာန်သွားတဲ့လမ်းကြောင်းဟာဒီလမ်းကြောင်းတစ်ခုတည်းပဲရှိတယ်ဒီလမ်းကပဲသွားရမယ်အဲ့လိုသွားတဲ့အခါမှာသွားနေကြတဲ့ထဲမှာလုံးဝမသွားသေးတဲ့လူရှိတယ်သွားကားစားလူရှိတယ်တို့မို့လမ်းခွတ်လိုက်ရောက်နေတဲ့ပုဂ္ဂိုလ်တွေရှိတယ် အဲ့တော့မြတ်စွာဘုရားကချမှတ်ထားတဲ့ဒီလမ်းကြောင်းကိုရှင်းနနာမထေရကအစအနေစာပြီးတော့ဒီသေခပฏิပဒါကိုဟောတာအဲ့ဒါဘုရဘသာဝိနည်းနေနဲ့အလုံးရင်းတည်ပြီးသားတည်ပြီးသားတရားဖြစ်တယ်။ဘာကြောင့်လို့ဆိုရင်မြတ်စွာဘုရားရဲ့ခုံတော်တွေထဲမှာဝိဇ္ဇာစရဏသမ္ပန္နောဆိုတဲ့ ခုံတော့ပါတယ်အဲ့ဒီမှာဘုရားဘာသာဝင်နေအလုံးလုံးလို့ရကြတယ်ဝိဇ္ဇာ၃ပါးစရဏတရား၁၅ပါးဆိုတာအဲ့ဒီစရဏတရား၁၅ပါးဟာ Buddhist training course ပဲဘုရားကုံတော်အဖြစ်ဘုရားကုသာပူဇော်မြတ်နိုးတဲ့ခုံတော်အနေနဲ့ဖော်ပြတာမဟုတ်ဘူး ဘုရားဘာသာမှန်သမျှအတိလမ်းကြောင်းတိုင်သွားပါဒါတကယ်တိကျသေးကြတဲ့လမ်းကြောင်းကိုတတ်မှတ်ပေးထားတယ်။ဒါဝုစရဏလို့ဆိုတာဟာနိဗ္ဗာန်သွားရလမ်းကြောင်းလို့အဓိပ္ပာယ်ရတယ်။နိဗ္ဗာန်သွားရလမ်းကြောင်းဘသူပဲသွားတော့ဒီလမ်းကြောင်းပဲသွားတယ်။မြတ်စွာဘုရားလည်းဒီလမ်းကြောင်းကသွားလို့ဘုရားဖြစ်သွားတယ်။ပိစိကဘုရားတွေလည်းဒီလမ်းကြောင်းကသွားလို့ပိစိကဘုရားဖြစ်သွားတယ်။ ရဟန္တာပုဂ္ဂိုလ်တွေလည်းဒီလမ်းကြောင်းကသွားလို့ရဟန္တာဖြစ်သွားကြတယ်အဲ့တော့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်နိဗ္ဗာန်သွားတဲ့လမ်းဟာတခုတည်းပဲသို့တော့ဘာဖြစ်လို့တူဦးကဖျားဖြစ်တူဦးကပိစိကဘုရားတူဦးကရဟန္တာဖြစ်တယ်လဲဆိုရင်အခြေခံခြင်းမတူလို့ပြောရမယ်လမ်းစဉ်ကဒီလမ်းစဉ်တိုင်းပဲသွားချင်အောင်ဖြစ်တယ်လို့အဲ့တော့စရဏတရား၁၅ပါးဟာရှင်းရှင်းပြောမယ်ဆိုလို့ရှိရင် ဘုရားဘာသာတိုင်းဒီလမ်းကြောင်းကနေပြီးတော့သွားနေကြရမယ်လို့သူတို့ဆိုလို့တယ်ပေါ့
Kavatani Yumuri, Belue baby. Lanzen lo Tony, Belue Pipi. T Lanyan Emma, a gong bong when we are doing. Era te carpa divida. Huh? Te carpa divida. Erodi te carpa divida. Shannanaga Sati Biro Hore Ebida Dema Kansan Boku Garo Tune Nau no Dongue Tore Mahana Masure Kapidu would be my Kansan Nide Pay a message Shinuroda Matimia Ego Yem Shit Mahana Mago Udi Biro Shanana Matimiaga Tite Cabadivira Diago Hora Chetibo Ero Chisingo Sazum Popiare Kama Shuza Nipayo Jingo Chinne Pugure Pugureha A chicken has some solution. Number D. D. Lot number no. Could you deal out nephews on lower man? I don't go gently on nephews on lower man solution. D. Sazo Haro. Number Dicka Sam. Toto, Lurain, number Dicka Sam, a lalasro. I don't know room hope. Not a little that it habable. Put over them, Mandavia. Satin gentle was Namadeha, Tila Tabano, Tilana Jesuame, Gujendilan. Pokuga, your music. The Chubogoria, Tila Jesu be the Nama, Nibana Yama, we but the Nadia, who chose our Ato Navy, Surya Kajaro. Yes, of ya, we but the Nalanyangue, Shimbia, Tila Johnny Horo. Okay. Pogo diaha, Kuma ve sabi, training you romes, Roshino, Tila sam, Hatija. Tabo, yes, of your thought and ima. Pogo like Governor Diago of your be rashid. Tila pies of be diato need a pogo diuro, even the Nalanyang, Taye Hollet. Tila pies of need a pogo rijaro. Adi bewa with all day he could redo tamedu. Could the reality of a sago in lopa owns of you, yes of ya. Could the reality of Sasura Valles of ye? Tilinsa do without her. Tetisa usuka. Couldn't the land of Jesuame? Mangane, yes, she ame, Erin Nakuha, diga in lower me, Chen Nakuve. Roboroda. Tia, come on, go in the lamb of Jesu, then go in the lamb of Jesu, look to the solo level. T. Mamma Ganga, a mean mamma, how they will solution, a mean mamma, ye, Joseph, the Madidina, Yao, ye low. Solura, the Madidisra, Kamadagata, the Madidibe, Digar. Eddie, a chicken nakugu, the lale, she a me. Kamadagata tamari ti sura mangane mien le shi ya me ai ni khu ha nibbana lan yaw mo shau lan ne pugu rai pugu rai prathama song number 1 tha pi lo ya me ha phit de bo akay ye lou ni bi sura kha ja lo ko chit ni ja vipassana ta ya wa sele pi lo twa ya me tu tu so aku
Tengkha badi bira maro, cegangan ni sahbiro hore. Tajamu tila tambah no hodi. Aye cijo ha. Ya sabiya ye dwi tawaka. Tahu pura pada wendiau di. Nama dek ko jendi lana pisong loa me. Ko jendi lana pisong biri kama. Ti ko jendi lana kaimi ebo dwe. Tudia loa me cagaro. Endri ye tu kuda tuaro lo. Yesi na na leya kaya mana lo sure. Endri cawaga aku duri moya. Seiko tadi ne tengkuat cu. Coba atomu, tadi tamu. Di laga kaya ganeh masih kan tena, seku bertena ini. Kaya ganeh masih kan menjulung on di laga tena, pilih kama, seku bahasa tema di laga pobiro lonjong ini. Tapi jemu, jadi nana leya kaya benar sura, tuara coba ga, wenar eh ayu ni boma. Alway reku tila acubya tuan ini. Tapi jom eri ayu ni wena lusin, tu ayu ni boma, lupa roda macam food tu. Ayu ni utri ne, tengday mau sobi, ini ni itu kuda tuara. Jamalusin, ini ni cawba ni, lonyo si caya, ini cawba, tegah cawba ku, lonyo on tengday sah sahcin. Kanaga tila ne pisonye, endre cawba ma tadi ne lonyong thace, lonyong ni thanye. Tadu dia ciam eh jensen takuwe. Nada dia jara barose. Posni mati nyuda. Posni mati nyuda asura. Sahara, sarai, adain dah taku. Tishibu doa depo. Asal arama, dah ini ada ku tishia meso. Taka, indri itu goda doa arama. Tiap meso, siwa indri ini pada depo, no? Siwa indri ini pada de. Laya indri itu tadi ni terenda. Toto di mana? Turu caja. Tidak topiro, aite adewi. Siwa indri tenyo ni makau, asa haran yang pada bi pos ni mesti nyuda asure. Teacher jengu, dekai lebi bi cendau naga, pablo rosu. Jadi nana kaya mana surari ka, oh teni sa shawara, luri ma, luai dulu sihir. Siwa asure, leya yada kamu ka. Tapi tidak arah diri kami sedeh. Sama-sama luria, bunyi dan jauh. Kamu sah-sah-sah. Ini sih sah-harah sah ni jah. Kalau tunggu tubuh dah. Yang tu apa sih? Luri mah. Tapi tenari le, rata tenasra busur. No, rata tenasra busur. Eh, rata tenago, timu ya jadaro. Emang nama ye ciri lo. Tak jauh, bosan ni mandi juga, terharai lo. Tiada maya macam ni. Nama tuan cina, bosan ni mandi juga, seni bu. Aje ciri. Pira kalau aje home awak. Kalau jiwa indri surah, aduh, tidak tahu biro bosan ni mandi juga. Asalnya ni pada bi, belu dah ini hati ya meh surau, jessie biru biar macam ni. Nampak juga baru se. Dah siapa yang cikgu ni, tila siapa meh, ini dia coba tadi, net tengah sosial meh, asalnya sahre kama, senyap dia siapa meh. Nampak nama lejaro sahgriya. Manu yau doa hodhi. Taro, dada jaja kamathang atho ni re, bangu piyor. Kamathang thai mi, tobo kamathang atho ni bi, sere bangu piyor. Da, thi jinsi nga, kutan nama, shoghi boku sere, boku rai,
Purabhata when I did lunch out, I do on it. Did lunch out, I do on him. Ero did lanyoha, did leguha, I mean, I'm a ye cheater. Did legu wait a caraca. Up on a gap, but even as will be the horror, a sheep, no? Up on a gap, maluere a chin. Tadigabe. A Namande, Kujendilan of Jesuame, Namande, Indrich Obama, the D. Sure, the Didiane Aguduri Mushea, Tainin Sashaame, Namadunga, Bosani Matinuda, Sahara Ma, a diner who the Amen Namaliga, Nunu, Nuja Techasa. They are no longer a media to a man. Tilu Chelichego, shoes up for Yabiro. Eddie Cheliche, ye, a chair, Tabego, Shannon Amatimanga, Shindore, Tapido, Shimbeat. Could you the land of Jason Sura, Pabio Rale? Could you the land of Jason blow up, eh? Sure, come. Ta Pitika Tema Be Bali Doma Webshi Tita me Hobart. Tilana Jesus on Sura Takeko Tiko Chin de Antakuha Ko Sia Dukaga Lumyon Sinane Kuchin de Amyu Pati Boka Tamara Lukore Chulunu Bayare Warida Tila Muri Portitema. Warida Sura Damitara, Maloa Wu, Majuloa Wu Sure. Kujin Tila Muri Tema. Badimoka, Damora, Damu Dolu, Sabima, Lopez Sota, no? Badimoka, ye divega, Badi Sura. Tain Din Sosho Dulu divea. Moka Sura. Lumyon City. Ten things on shall do go. Titi Langa. A bear sighs here in the carriage, Lumion City, Lumion Lopide, Lucifer, David Yard. No? I don't do it, drip your misery, Navadilla. Navadilla, don't alone ye jirabe. Navadilla, a piece of Navy solution. Tingava di Langa. Go, Lumion Sima, I said. Say, I don't have your song, Lumion. Umame, Tukanane to Yomesui. Panadi Badasu de Tilaga at the Doje Naboje Sare, Sedu Kariga Lumiosira. Adi Nanda Naga, Visiosa, Pitchins or Sedu Kalumios. Come in the Misa Saraga, Lumumia Jinsure, Abenge Jajin Masa, Lumumia Jinsure, a pitying and in Lumiosi. Buddha Varaga, Chile Abuama, no. T. Tuzigago, my young yade, Poku Mu, Mapia, a belly by Jao Chin, Tuzigago, my young Yawusur, Ludaga, Lisa Makaya, Jensur, a beauty and the Lumios. Tura Miria Surajano, Chitan Chitan Bawama. I do mean there, Sure, and it have you yade. ကိုယ်စကားကိုလည်းအလုံးကအလေးထားကြတယ်အတိကျန်လည်းထက်မြက်တယ်ဆိုမှလူဘဝဟာပြည့်စုံတဲ့ဘဝဖြစ်နေအဲ့တော့ဒီပြည့်စုံတဲ့လူဘဝရဖို့ရငါးပါးသီလရှိမှရနိုင်ငါးပါးသီလမပြည့်စုံဘူးဆိုရင်တခုခုတော့ချုပ်ရဲမှာပဲဥပမာမယ်ကျန်တာတွေအကုန်လုံးပြည့်စုံတယ်ပဏာတိပတ္တမလုံးဘူးဆိုတဲ့ပုဂ္ဂိုလ်ကမွေးလာကစားနဲ့ပဲသေးသွားတယ် But they let yoga rip in there. Lubama, my piece on the book of Epson. And a deal at the cozy aleve. Do go do. See, I do got news on a Gawa Bailu, Daddy, Paddy Moka, look, call yard. Paddy Mokati, deep Paddy Moka. To get 10 minutes, I shall do. See, I do come on. Lumia, see, the yard.
ဒါကလောကရဲ့သဘောပဲ ယောဂပျောက်စီတဲ့စေတောက်လို့ရှိရင်ယောဂပျောက်မှာပဲလေ ဒီစေကကာဝယ်ပေးတာပဲလေ အဲ့တော့အဲ့လိုပဲသီလကိုထိန်းသိမ်းစောင့်ရှောက်ခြင်းဖြင့် စေတုကမျိုးစုံကနေလွတ်မြောက်သွားတယ် အဲ့ဒါကြောင့်ပါတိမောက္ခလို့သုံးတာနော် ပါတိမောက္ခလို့သုံးတာ အနည်းဆုံးကမ္မသီလပြည့်စုံအောင်နေရာ စင်ကြီးပေးပြီးတော့တပါးသီလနှစ်ပါးသီလတွေမလုံးသင့်ဘူး ကာဝတိလာပြည့်စုံကိုပြည့်စုံပြည့်စုံမှလူဘဝပြည့်စုံတဲ့လူဘဝဖြစ်တယ်။ဟုတ်တယ်။ဒါကြောင့်မို့ကာဝတိလာပြည့်ပြီဆုံးဆုံးရှိအောင်ကျိုးစားအထောက်အမှတ်ဒါနံပါတ်1ဘုရားဘာသာမှတ်လို့ရှိရင်အရေးကြီးအရေးကြီးဆုံးကငါကိုချင်းတိလာပြည့်စုံရင်လားကိုယ့်ကိုမြဲတမ်းဆန့်သစ်ပြီးတော့မပြည့်စုံသေးတဲ့ဟာကိုပြည့်စုံအောင်လုပ်ဖို့ဟာဒါအရေးကြီးဆုံးပဲပေါ့နော်။ အဲ့ဒီမှာပါတိမောက္ခသံဝရတံဝုတော်ဝိဟရတိဆိုတာကိုထိမ့်သိမ့်ဆောက်ရှောက်ရမယ့်အရာကိုအသေးချာထိမ့်သိမ့်ဆောက်ရှောက်ပြီးတော့နေတယ်နေထိုင်ရမယ်ခရုစိုက်ပြီးတော့နေရမယ်ကာဝတိလာဟာမြတ်စွာဘုရားမှာခါဖို့ပစိုးခဲ့သူမြဲရမယ်လို့ဆိုတာခါဖို့ပစိုးမပါဘဲနဲ့သွားလို့တင့်တယ်တာမဟုတ်သေးတယ်ဘဝစားဝတ်ထားတယ်လို့ပဲငါဝတိလာကိုယ့်ရဲ့ ဘဝမှာအရေးတကြီးထိမ့်သိမ့်ဆောက်ရှောက်အောင်မယ်တိလာမျိုးပဲဖြစ်တယ်။ရဟန်းတော်တွေဆိုရင်ရဟန်းတော်တွေကျင့်သုံးရမယ်ပါတိမောက္ခသံဝရတိလာရှိတယ်။အဲ့တော့လူပုဂ္ဂိုလ်တွေအနေနဲ့အနည်းဆုံးကဘဝတိလာဆိုတော့ဝရိတ္တတိလာပဲ။မလောဘဘူးလို့တားမြစ်ထားတဲ့အရာတွေပဲ။လို့ရင်ခုနကဆိုကြိုးတွေကလာမှာပဲဖြစ်တယ်ပေါ့။ဒါသဘာဝတရားကိုပြောတာ။သဘာဝတရားရဲ့ reaction အတိုင်းလာမှာလုံရင်ကောင်းကျိုးရမယ်ငါဘာတိလာရဲ့အကျိုးဆောင်ရှောက်မှုရမယ်မလုံဘူးဆိုရင်ငါဘာတိလာဒီကျွလွန်မှုကြောင့်ဖြစ်ပေါ်လာတဲ့အပြစ်တရားလည်းသူ့အတူရောက်တယ်ဘယ်သူမှစီပံထားတာမဟုတ်ဘူးတဘာဝတရားမြတ်စွာဘုရားကတဘာဝတရားကိုသိပြီးတော့ရှောင်ရမယ်ဟာကိုရှောင်မှုဟောတာပဲဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ ပါဠိတွေပါပါဠိမောက္ခတံဝရတံဝုတော်တံဝရဆိုတာထိမ့်သိမ့်ဆောင်ရှောက်ဆောင်ရှောက်မှုဆိုတာအရေးကြီးတယ်မထိမ့်သိမ့်မှုမဆောင်ရှောက်ဘူးဆိုရင်ဘယ်အရာပဲဖြစ်ဖြစ်ပြတ်သွားမှာဆိုးကျိုးတွေဖြစ်ပေါ်လာတယ်ဒါကြောင့်မို့တံဝရဆိုတာရှိကိုရှိရတံဝရဆိုတာချုပ်တီးခြင်းဆောင်စည်းခြင်းချုပ်တီးခြင်းဆောင်စည်းခြင်း မချုပ်တီးဘူးမဆောင်သေးဘူးဆိုတာတိရိစ္ဆာန်လောကမှာဘာမှမချုပ်တီးဘူးတိရိစ္ဆာန်တွေကရှိတဲ့အတိုင်းအကုန်လုပ်တယ်လူကြတော့အဲ့ဒါလုံးမဟုတ်ဘူးချုပ်တီးရတယ်အဲ့ဒါချုပ်တီးတယ်ဆိုတဲ့နေရာမှာကျင့်စဉ်နဲ့ချုပ်တီးတာမျိုးမဟုတ်ဘဲနဲ့ဟန်ဆောင်ပန်းဆောင်လုပ်တာမျိုးကြတော့မကောင်းညာနော်ချုပ်တီးတဲ့အောင်လုပ်တာမျိုးကြတော့မကောင်းဘူးလူရှိမှတမျိုးကြွယ်ရမှတမျိုးအဲ့ဒါလိုလည်
Di lanyang chat habi, di lanyang dah itu rendah. Nih thay nebo. Nampiro sabiro, senanaga senbiar. Asara kosara tampan nor. Kujen di lah sirip pengkuma. Hobi, tamye thare yare gu maculu yone biyo lalasa, ma bi dewu. Asara asara. Cintaun dah de. Tiada aku cintaun mune. Khosra, kotwa din, laut din ni ni am juga, laut khosra ni ni si dire, lu loga mah. Ti lara mah pawi menu, or ti ni aro, ti lu abju mum yoro, laut deh mum lu loga mah. Sain sain ni abju mum yori, laut deh mum, senjir ni abju mum yori, laut din ni asara malay, tapi lo, lu loga lu senjir ni pukuri. Lisa lain nama, cium dia, macam ni. Siapa ni malay, tu dua, lalu cendong nama, cendek ari si dia, no. Lu ni malay, lu kundi kan ni, ni aw, ni tau, ni buat, ye si dia. Enak u asara. Lautin lautai dari, loga mah, macam ni. Ngapa tinggal ni, bapa ni lautin ari si dia, cendong ni ni ari si dia, no. Umar me. Nyamari suai, nyamaya jenjemu ya. Duji tu mari lisa ame.
တလေးတသဆိုင်ရမယ်လူကြီးတွေရှေ့ကုန်းသွားတယ်လို့လူကြီးတွေကိုလေးစားတယ်လို့ပြောတယ်ဆိုတဲ့အခါမှာယဉ်ကျေးတယ်လို့ဆိုဒါတွေကအာသာရတွေဒါတွေကလည်းတိလကိုထောက်ကိုပြူတဲ့ဟာတွေပဲရှမ်းသံဃာတွေဆိုလို့ရှိရင်လည်းကိုယ်ရဲ့ကြီးတဲ့မထေရကြီးတွေရှိမှာယုတ်တိလေးစားစွာနေတယ်အဲ့ဒါတွေကအာသာရတွေပဲချုပ်ပြောမယ်ဆိုရင်အာသာရဆိုတာယဉ်ကျေးမှုကျင့်ဖို့ကလေးတွေရှိတယ်အဲ့ဒါတွေကိုကျ
tuade ne ne ya shire, ma tuade ne ne ya shire. Pound in ne bogo shire, ma pound in ne bogo shire. Ero, lulu pony pony, tuade ne ne ya ma tua, ma tuade ne ne ya ma tuane. Pound in ne lune ma pound, ma pound in ne lune ma pound eh. Era leve, cochenti la re ma tete mirotar. Asara, kosara, tampano, a chin asara, chesaya. Twala tene tana ne piso ame. Taliri ale, tila u chubabu dre. A little goop chisina in afidoyo. Tila ne piso nyensure niya ma. A chendiane piso mu. Kulodine niada, nebu. Kosara sura. Ti. Tuye, devega. Chesaya. Chesaya asura. Oh, noari so ino noasa chepo, no? Kodiya. Ku ku chuanje neniya, ku ku nesai neniya, kosara so abuso. And I go, Uboma lead a coup. That's of your hot heart here, Salan lead a coup, Yobya. Tua, she handy, yes of your. That gave pity gave with the ye. Gossary, Sarata. Coop hugging, yet name ye. Jessaya, mave, Nija. Solura, Kunia, mave, Kunija. Kunia, Moholusin, Tokayo, the day. Shani, Jaro, Kunia, so Babiora, the deep shantiamat, the deep shantiata, Nija, no solurepo, no? Loba do that in Nisemakaya. Tarawari in it, you must rushe. Pilung is a county shire. Kakalia didili. Tu ape mani rosu, eh? Teza gari. Let winning a teza gari, but to a nidi shire. Era dunia. The yet of Pilung and Kaliha. Dunia got job, you're the chariari, piantane, kama. Thing at the gonga do, panko light. Ada, we long at Lea. The dirt of yonir Nagoga, Malimara, Nagoga, Lolita, Nani young Amni Vene, Tumiani, and one we do, Nga Kuru. Lose a car, eh, look. The dirt of your air, Kajara. Thing at ya. Oh, Malau Lim Lola. Nani Amas ring. คือไม่ใส่ผู้สรุปบลาลิบลาลาเปียวอ่ะมะล่ะเลยสรุปแท้ๆแกไอ้แท้ๆแกได้สรุปตัวไม่จอกผู้บ่รู้บ่ไม่จอกผู้ก้าวมีสรุปแล้วตัวหนีได้เนี่ยโป๊ไปไล่ได้หลบไปไล่ได้หลบไปไล่ได้ไอ้ขาพี่ลงแกเลยอ่ะแท้ๆแกบ่แตกไปแล้วนายเองอ่ะนี่พี่ลงตั้งแกจี้กูสั่นขอเลยตัดดิชีลาแก ที่ใช่มางั้นเนี่ยงาหยอกไปไม่จอกหรอกเอ้ยมาติ้งแกก็มามาหน้าฤเนี่ยท้อตาฤဖြစ်ပြီးတော့အတင်းတဟုံတို့ထိုးဆင်းလာသူ့နာရောက်တော့မယ်ဆိုတဲ့အချိန်လေးမှာတင်းကကလေးကဖြတ်ခနဲ့ဆိုထဲသားကထဲသားကထဲဝင်ပုံလိုက်တော့တင်းငယ်ကြီးကထဲသားကနဲ့သူ့ရှင်ပန်းနဲ့တိုက်ပြီးတော့အဲ့မှာပဲတည်သွားရှာသူ့ရှိန်နဲ့သူ့တည်သွား အဲ့ဒီဥပမာလေးကိုပြောပြမြတ်စွာဘုရားကိုနေရာကိုနေရာမယ်ဘယ်သူမှမရှိဘူးလူတွေဟာကိုနေရာကိုရှိတယ်ကိုအင်အားရှိတဲ့နေရာမျိုးအဲ့ဒီကိုနေသင့်တဲ့နေရာမှာပဲနေတော့လောဘဒေါသမောဟတွေထိ ंछ ုပ်ချင်တယ်ဆိုလို့ရှိရင်တော့တတိပဒံဆိုတဲ့နေရာထဲမှာနေချလို့သူတို့ဆွလို့တာပေါ့တတိပဒံတရားမှာပဲနေချတတိပဒံတရားမနေလို့ရှိရင် Lower in Chilana and Oda in Chilana. Pia and Eddie Jonah.
era go jinyu mi lo asara kosara tambano lo ti lo ho ra to pi de ga do ma ma ta sia ri ga a mya ji we to ko chin thila ne pi so ne swe niya ma asara ko lai na lauk kan ya me lou di lou lu ri so yin mi ba go yu ti le sa ra mi ba wo de ya ri lu mu wo de ya ri da ri lou tha asara we kosara so ra ကိုသွားတဲ့နေနေရာသွားတယ်မသွားတဲ့နေနေရာမသွားဘူးဆိုတာခေါ်ဆိုတာနောက်တရားဓမ္မနဲ့ပတ်သက်လာလို့ရှင်လေခုနရှုမှတ်ရမယ်အာမျိုးတွေကိုရှုမှတ်ပြီးတော့နေတယ်အဲ့လိုအာသရခေါ်ဆရနဲ့ပြည့်စုံပြီးတော့နေတာကိုသီလတပ္ပနာလို့ပြောတာဒီထဲမှာအကျုံးဝင်အဲ့တော့တမန်တွက်လိုက်မယ်ဆိုရင်ငါးပါးသီလလုံပြီးရောလို့ဒီတော့မဟုတ်ဘူးနော်ငါးပါးသီလလုံတဲ့အပြင်မှာလိုက်နာကျင့်သုံးရမယ့်ဟာတွေရှိတယ်ဆိုတော့တတိထားဖို့လိုတယ်ပေါ့နော်စိတ်ဓာတ်ကစပြီးတော့ကိုယ့်ကိုပြုပြင်ရမယ့်ဟာတွေပေါ့အဲ့ဒါတွေပါပြည့်စုံအောင်မှတ်သားပြီးတော့နောက်ကိုထိမ့်သိမ့်ရှောက်ရှောက်ထားတဲ့သီလနဲ့ပတ်သက်လာလို့ရှိရင်အနုမတေသူဝိသေသူဘယတတဝိတမရာယသိခတိသိခဝရိသူထိမ့်သိမ့်ကျင့်လိုက်တဲ့အရာတွေကိုจิตตรงเนี่ยคําว่าอเทศพွဲลีอ่ะสาပြီးတော့ခယူးဆိုင်ပြီးလိုက်နာဖို့လိုအပ်တယ်အသေးဖွဲလီကိုပဲအပြစ်မြင်ထားရမယ်လို့ဆိုတော့ဒါလေးကတော့မဖြစ်တော့ပါဘူးဒါလေးကတော့မဖြစ်တော့ဘူး ਨੇ စိတ်ထဲမှာသဘောမထားနဲ့ဥပမာပဲမဖြစ်တော့ဘူးဆိုတာလေးတွေကအနည်းပေးတတ်တယ်မီးလေးဟာမီးကဲလေးဟာဘာမှမဖြစ်တော့ပါဘူးသူကသူငြိမ့်တော့မှာပါဆိုပြီးတော့မှုမဲ့မှမဲ့မနေနဲ့လောင်စာနဲ့တွေ့သွားရင် तू ကတတော်လုံးတတော်လုံးတမျိုးလုံးကုန်သွားနိုင်တယ်ဒါကြောင့်မို့သူ့ကိုလည်းဒီအမှုမဲ့မှမဲ့မနေရဘူးသေးတယ်ဆိုပေမဲ့လို့မှုမဲ့မှမဲ့မနေရဘူးလို့တို့ဆိုလို့တယ်နောက်တစ်ခါယောဂယောဂလည်းဒါအသေးလေးပဲဒီဥစ္စာဆက်ရမလို့ပျောက်သွားမှာပဲလို့ဒီလိုမလို့သိမှုအဲ့လိုမျိုးလိုပဲကိုချင်းတရားနဲ့ပတ်သက်လာတဲ့အခါမှာဒီဘုဒ္ဓဝါဒဆိုတော့ဒါလေးကတော့ကြီးစရာအနေနဲ့ပြောလိုက်တာပါမလုံးနဲ့တဲ့အကုသို့ဆိုတာသေသေးလေးကစပြီးတော့ဒီအနေရကြီးတစ်ခုအနေနဲ့ရှုမြင်ပြီးတော့အသေးလေးကစမဖြစ်အောင်ထိုင်နေရဘာလို့လို့ဆိုအသေးလေးတွေများလာတဲ့အခါအကြီးကြီးဖြစ်တာပဲလေအလုံးဟာအသေးလေးတွေပေါင်းလိုက်တော့အကြီးကြီးဖြစ်သွားတာအဲ့လိုမဖြစ်အောင်သေလေးရစာပြီးထိနေဆောင်ဆောက်ပါအနုမတ်တေသူဝိသေသူအပြစ်ဆိုလို့ရှိရင်ဘလောက်သေးတဲ့အပြစ်ပဲဖြစ်ဖြစ်ဖရတ္တဝီကြောက်เสียအနည်းတခုအနည်းနဲ့ရှုမြင်ပါလို့သူတို့ဆိုအဲ့ဒါသီလနဲ့ပြည့်စုံပါဆိုတဲ့ဒီတရားနဲ့ပတ်သက်ပြီးတော့ရှင်အနန္ဒကချက်ဖွင့်ပြီးတော့ရှင်းပြတဲ့အစကားတွေပဲတားတယ်နော်တိလာနဲ့ပြည့်စုံအောင်မင်းဆိုရင်ဒါတွေပါပြည့်စုံအောင်မယ်ဟောရင်ကျေးမှုတယ်တိလာဆိုတဲ့မှာဒါတွေကုန်ပါတယ်နော်အချင်းချုပ်ပြန်ပြောမယ်ဆိုရင်၅ပါးတိလာဝရိတ္တတိလာအဲ့ဒီ၅ပါးတိလာပါတိမောက္ခသံဝရတိလာနဲ့ပြည့်စုံတယ်ပြီးတဲ့အခါမှာကိုယ်လူမှုကျင့်ဝတ်တွေလိုက်နာကျင့်သုံးအောင်မယ်ဟာတွေလိုက်နာရမယ်ကိုယ်ကိုထိမ့်သိမ့်ရှော့ရှော့ပြီးကိုနေသင့်တဲ့နေရာကိုပါဝင်သင့်တဲ့နေရာပါဝင်သွားတဲ့နေရာမသွားတဲ့နေရာမသွားတဲ့နေရာမသွားနဲ့သွားတဲ့နေရာသွားအာယုံနဲ့ထားတဲ့နေရာထားမထားတဲ့နေရာမထားနဲ့အာစရကောစရတပ္ပနာဘယ်ပြည့်ဖက်ဖြစ်ဖြစ်အသေးဖွဲလေးရစားပြီးတော့ဒီဖေးရအနေရဖြစ်ရှုမြင်ပါဟောအဲ့ဒီ၃ချက်ပဲအဲ့ဒီ၃ချက်နဲ့ပြည့်စုံပြီဆိုလို့ရှိရင်တော့တကယ်ကိုလူတော်လူကောင်းလူရင်ချေဘုရဘသာတွေရဲ့လမ်းစဉ်အတိအကျလိုက်နာရရောက်တယ်။အဲမြတ်စွာဘုရားရဲ့ဟောတဲ့တရားတွေဟာအလုံးကိုတိကျသိကြတယ်။အလုံးတိကျသိကြတယ်။အလုံးဘက်ဆုံးကနေပြီးတော့ပြည့်စုံအောင်လုပ်။အဲ့ဒါတွေလုံနိုင်မယ်ဆိုရင်ပြောစရာကိုမရှိတော့ဘူးနော်။ဒါကိုချင်းသီလနဲ့ပြည့်စုံဆိုတဲ့ထက်မှဒီဟာတွေအလုံးပါဝင်တယ်ဆိုတော့သတိထားဖို့တို့ရပေါ့နော်။သတိထားရမှာပါဒီလိုနေထိုင်ကျင့်သုံးရမယ်တဲ့နောက်တစ်ခုကဣန္ဒြိယေတုခௌဒ္ဒ္ဒွာရဆို
Taro, Blue Jay Chevyole. Indri Chaubama. Long you net a gashiam. Long you net a gazara. Yes, you have a giauna, Namata, to do me solo. Yes, Isura, Chiziari, Twimabe, Nasura, Latan, Chani Mabe. Lokama, Lucilla, Lucy. Set the e lanyoni bo. Cookers in a boom yala, set the e griari. American at lunch, Yeniari, American at lunch, Jani, and a sorti, set the e lanyoni be. Ero Lokama, set the e lanyoni. Gani, set the la re kama. Eri Ioni boma, the di tabu do ala. Set the e lanyoni, mia lili. Lower to the fissari, mia lili, diluni mamma. No. เออลูกโหมาซีเสียรอีฮ้อรอลูกเวบะเมียยายากิเลสตาตุอะตุญิ้งนี้ซะบะเมียแท้หาจ่ารอลูกบะผิดผู้บะจายายากิเลสตาตุอะตุญิ้งนี้ซะเออบะเมียลูกบะจายาลูกญิ้งนี่แหละอะไรกันตะคู่เมียยาพี่รอโกอันเนี่ยบะเปียงโกนี่แท้ผู้อะตะคู่เนาะจายาพี่รอโกอันเนี่ยบะเปียงนี่แท้ผู้อะตะคู่เอ้อละด้วยไอ้นรีเยตุโกฏฐะตรอละซะอะเยจี้เด้ ยะสิชีได้ปุ๊กก็ไม่มาเว้นาชีเนี่ยจ้ามาเว้นะเข้าชื่อเนี่ยนั่นยามาเว้เตียชื่อเนี่ยเว้หัวมีดามีมีมาเว้เนาะกูกายาชื่อลูกที่ตุ่ยฤติมาเว้สิทธิ์ชื่อนี่ดีจ้ะสิทธิ์กูจันสิมุฤติลามาเว้ด่าเนี่ยไอ้หลูลาบีอายุบ้องยาสัวกูเนี่ยเสร็จตวยพี่แล้ววนยอกลาบีสิกูบ่ลุบเลยตีลาจู้เสียฤติอายิผิดล่ะมั้ยอุบ่ามั้ย มาเมมาเตเรลุเมียนดอดาဖြစ်လာတယ်တဲတဲလူမြင်းများတော့လောဘဖြစ်လာတယ်ဒီနှစ်ခုကကိုမကြိုက်တာတွေ့လိုက်လောဘဖြစ်ကိုကြိုက်တာတွေ့ရင်လောဘဖြစ်ကိုမကြိုက်တာတွေ့ဒေါသဖြစ်အဲ့ဒီလူလမ်းသွားရင်မျက်စိကမြင်ရင်နားကြားရင်လည်းလောဘတွေဖြစ်ဒေါသတွေဖြစ်နေတယ်ဆိုရင်ဒါအိန္ဒြေတုခုတ်တတ်တော်လာမှာဖြစ်အဲ့ဒီလူဖြစ်နေမယ်ဆိုရင်တိလာကြိုးဖို့ရလွယ်တကူဖြစ်သွားတယ်နော်စိတ်က လောဘတွေနဲ့ဒေါသတွေနဲ့လွန်မှုနဲ့အဲ့ဒါကိုဘာနဲ့ထိရမလဲဆိုတော့တတိနဲ့ထိရမယ်တတိကိုဒါကြောင့်မို့တကားဆောင်လို့သုံးနေပေါ့နော်တတ္တရခေါ်သူ့ထိနေဆိုတာတတိကဘာလုပ်တာတော့ဆိုတတိကဝင်လာတဲ့အာယုံပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်သူကထိပေးတာအဲ့ဒီတတိလေးနဲ့ထားပြီးတော့ อายุบ่มาโลภဖြစ်မသွားအောင်อายุบ่มาโทสะဖြစ်မသွားအောင်ထိမို့ဆိုတာကိုအိန္ဒြေရည်သူကိုတတ်တော်လားဆိုရင်ခြင်းစင်ဟာတိလာပြီးတဲ့နောက်မှာအရေးကြီးတဲ့ခြင်းစင်တစ်ခုဖြစ်တယ်အဲ့ဒါမထိမ့်မနဲ့ကမ္မထာအထုတ်ပြီးတဲ့အခါကျတော့လည်းထုံးစံအတိုင်းပဲအရက်သေးပြန်ဒါတွေနဲ့တွေ့လုံးလက်ခတ်နေလို့ရှိရင်တော့ကိုကျင့်တာလေးတွေပျောက်ပျောက်သွားမှာပဲเนาะပျောက်ပျောက်ကုန်မှာပဲအဲကြောင့်မလို့ ဒါလေးဟာအမြဲတမ်းထိရမယ်ကျင့်စဉ်လေးတစ်ခုပဲတရားထိုင်နေမှထိရမှာမဟုတ်ဘူးမြင်သမျှကြားသမျှတွေ့သမျှတွေပါကိုယ်တတိလေးနဲ့ထိသိမ်းရှောက်ရှောက်ဖို့ကဒါအရေးကြီးတယ်ဒါမှမဟုတ်အိန္ဒြေရည်သူခုတ်တတ်ထွားတာအဲ့တော့ဒီမှာဟောတဲ့အတိုင်းလေးအချင်းချုပ်ဘာသာပြန်ပြောရမယ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့တပည့်တော်ကတူဟာမျက်စိဖြင့် အရှင်ကိုမြင်တဲ့အခါမှာတဲ့စောစောမျက်စိဖြင့်အာယုန်တစ်ခုခုမြင်လိုက်တယ်ဒါကတော့အဓိကမြင်နေကြဟာတွေကိုပြောတာနာနိမိတ်တဲ့ခါဟိနာနုပြင်စတဲ့ခါဟိပုံနမိတ်တွေကိုအာယုန်မပြုတ်ပါနဲ့မြင်မြင်နဲ့အတိုင်းတားလေးလောက်ပဲထားပါပုံနမိတ်ကိုအာယုန်မပြုတ်နဲ့ဆိုအာယုန်ပြုတ်မှုမပြုတ်ဘူးဆိုတာဆက်လာတာမြင်ုံနဲ့မပြုတ်ဥပမာ လမ်းမှာသွားရင်မြင်သွားတာတွေအများကြီးပဲမြင်သွားတာတွေအများကြီးသို့သောကိုယ်စိတ်ထဲမှာအတိမတ်တစ်ခုမှပြုတ်မသွားဘူးเนาะကိုယ်လမ်းကိုသွားနေတာအဲ့ဒါဆိုရင်ဘာမှဟိုမဖြစ်ဘူးလမ်းသွားရင်လူတယောက်တွေ့လို့ဘယ်သူမှလည်းပုံသွားကြည့်လိုက်တယ်ကိုယ်နဲ့မတည့်တဲ့လူဖြစ်ရင်မတည့်တာတွေတွေးပြီးတော့စိတ်ဒေါသဖြစ်ပြန် ကိုမင်းဆွေကိုနဲ့ခင်ယင်းနေတဲ့ပုဂ္ဂိုလ်လို့သိလိုက်တာနဲ့တခါတည်းတခြားစိတ်တွေဖြစ်လာပြန်အဲ့ဒါပုံနမိတ်ကိုမှတ်ယူလိုက်လို့ရှိရင်ဒီလိုဖြစ်သွားနိုင်တယ်အဲ့တော့
Tamame Dwava. Yes, in it. Ludialo Vetiba. Tamam yen em yen ala vetava. At this idiom, my you van edu. Da, yes, it a gao, ten days of shabu. Nani made a gahi, Nanubius regahi. Bobandana. Anubius regahi, sir, at this a cheetah. Nime dega, he said, Bonome, a jamian cheetah. Logama, she oops in the coop, your mesoroshi. Oh, amuse that yoga, amuse me, diago, do it. Hada, amuse me, so you, Boye, the make good, they charge you. Pide, Kajara, Yakoa, Belu, Yellow, Belu, so that they say cheetah. Eja and Bafilla, Rosa. No? Ludia say, did him, ha? ที่บัพเพเตเนี่ยสิทธิ์ตัดนี่ผิดละก่อนเอ้อน่ะမျိုးကိုအစရဲမကြည့်ပါနဲ့စိတ်ထဲမှာထဲပါနဲ့လို့ဆိုလို့တယ်မထဲလို့ရှိရင်ဒါသူကသူပြီးတော့မြင်နေဆင်မှာပြီးတော့တယ်လို့အတန်ကြာရင်လည်းထိုးတူပဲဘာသာလဲကောင်းတဲ့တန်လားမကောင်းတဲ့တန်လားမစဉ်းစားနဲ့အတန်ကြာလိုက်တယ်ပဲထားတတိလေးနဲ့လော့မဖြစ်အောင်နေတယ် အဲ့ဒါကပထမအဆင့်လေးနောက်အကယ်၍သာရုပ်စီရဲ့အမြင်ကိုမထိမ့်ဘူးမထိမ့်မဲ့နေမဲ့ဆိုလို့ရှိရင်ဘာဖြစ်လဲခုနမထိမ့်မှအသေးစိတ်တွေမကြည့်ပါနဲ့လို့ဆိုတာကြည့်မိရင်ဘာဖြစ်လဲကြည့်မိလို့ရှိရင်လာလိမ့်မယ်လောဘအတွေးတွေလာလိမ့်မယ်အဘိဓါဆိုတဲ့ကာမိဆန္ဒဒီနေရာမှာအဘိဓါသူများပစ္စည်းကိုလိုချင်တဲ့လောဘမဟုတ်ဘူးဒီ ဒီကာမိဆန္ဒဆိုတဲ့နိဝရဏတရားကိုဆိုလို့ရပေါ့လောဘဖြစ်လာမယ်ဒေါမနတာပဲချိန်နှမှုတွေစိတ်ခံစားမှုတွေတက်လာနိုင်တယ်ပေါ့ဒါကြောင့်မို့အဘိဇာတို့ဒေါမနတာလို့ဆိုတဲ့ဒီအကုသိုလ်တရားတွေတရားကနေတနွယ်ငင်းတစင်ပါဆိုတာလို့ခြံနဲ့အကုသိုလ်တရားတွေပါနောက်ကနေလိုက်လာနိုင်တယ်အဲ့တော့ကိုယ့်ကိုယ်ကိုစဉ်းစားကြည့်ပေါ့ ကိုယ်တစ်ခုမြင်လိုက်လို့မထိမ့်သိမ့်လိုက်ဘူးဆိုလို့ရှိရင်ဒါတွေကဝင်လာတယ်ဆိုတာကိုယ့်ကိုလက်တွေ့စမ်းသပ်ကြည့်ဝင်လာအဲ့ဒါတွေမဝင်အောင်ထိမ့်သိမ့်ဆောင်ချက်ပါတတ္တသံဝရယအပိစတိဆိုလိုတာကမျက်စိကိုထိမ့်ဆိုတာမျက်စိကဝင်လာတဲ့အာယုံပေါ်မှာကိုယ့်ရဲ့တတိပညာနဲ့မစင်စားသည့်အတွက်ကြောင့် နေတဲ့ဆရာအာယုံဆိုရင်လောဘဖြစ်လာမယ်။မုန်းဆရာအာယုံဆိုရင်ဒေါသဖြစ်လာမယ်ဆိုတာအဲ့ဒီအဆင့်ကိုမရောက်အောင်ထိမ့်ပါဆိုလိုတာလောဘဒေါသကိုထိမ့်မှလို့ပြောတာเนาะမျက်စိကိုထိမ့်ဆိုလောဘဒေါသကိုထိမ့်ခိုင်းတာလောဘဒေါသအကုသိုလ်တွေမဖြစ်အောင်ထိမ့်ပါလားစဉ်းစားတယ်လေလူတွေကလှိုက်တာနဲ့စဉ်းစားတယ်ဒီတိုင်းမနေဘူးလှတဲ့လူတွေနဲ့လှလိုက်တာဆိုတာစဉ်းစားတယ် မုန်းစရာကောင်းတဲ့လူဆိုလည်းမုန်းစရာကောင်းတာတွေစဉ်းစားတယ်အဲ့ဒီမှာအကုသိုလ်တွေရဲ့ဇက်ဝင်လာအဲ့ဒါမျိုးမဖြစ်အောင်ထိမ့်ပါလို့ပြောတာเนาะအတန်ကြာလဲထိုးတူပဲအနမ်းရရင်လဲထိုးတူပဲလျှာနဲ့လျဲတဲ့အခါမှလည်းထိုးတူပဲခန္ဓာကိုယ်နဲ့ထိတွေ့တဲ့အခါမှလည်းထိုးတူပဲစိတ်ကူးကြံစီမျက်စိနာနာလျာကာယမပါဘဲနဲ့စိတ်ထဲမှာပြန်တွေးတာသို့မဟုတ်ညှော်တွေးတာပြန်တွေးတယ်ဆိုတာတွေးပြ
ညော့တွေးတာတွေလုံနေလို့ရှင်ねခဏလို့ဂျင်းနာဆရာတွေမဂျင်းနာဆရာတွေလောဘတွေဒေါသတွေဒါတွေဝင်လာမယ်အဲ့ဒါတွေမဝင်အောင်ထိမ့်သိမ်းပါလို့သူတို့ဆိုလို့တယ်เนาะသူတို့ဆိုလို့တယ်အဲ့ဒီအိန္ဒိယတံဝရဆိုတဲ့ဒီတတိနဲ့ထိမ့်သိမ်းဆောက်ရှောက်မှုမရှိဘူးဆိုရင်ကိုထိမ့်သိမ်းဆောက်ရှောက်တဲ့ကိုကျင်းတီလာဟာအလွယ်တကူကျိုးပေါက်သွားတယ်ဒါကြောင့်မို့ အိန္ဒိယတံဝရဟာတကယ်ကတော့စိတ်ကိုထိနေအကျင့်တစ်မျိုးပဲသို့တော်သီလာထဲမှာထည့်ပြီးတော့သီလ၄ပါးဆွဲထဲမှာအိန္ဒိယတံဝရကိုသီလတစ်ပါးအနေနဲ့ထည့်ပေးတာဘာလို့ဆိုသီလကိုအကျိုးပြုတာပေါ့အဲ့တော့ဒီနေ့နှစ်ခုပြောတဲ့ထဲမှာသီလပြည့်စုံလို့ရှင်ဟုတ်ပြီကိုကျင်းသီလပြည့်စုံလို့ရှင်ဘာအကျိုးရတယ်လဲခုနတိုင်းနေဘာအကျိုးရတော့ဆိုရင် ဟိုဟိုအဒီရီမစင်းသားနဲ့သင်နှပ်ပြရောက်တယ်တို့ဘာလို့နောက်ဘွားမစင်းသားနဲ့နော်ဘာအကျိုးရအဲ့ဒါတွေက
Now, what's our calamity? Hello, good idea, low young Lucy, Pachoya, I don't say. And now with that dukkha, happiness of innocence. Era, ye chisom. Good idea, gone a book, good idea. Now with that dukkha, a beginning a channel, deep one, my cancer. Now more gauna, magaunari, data, tibuama. Now more drag, mamionel. Happiness or innocence, or and now is at Tukago, Tilade Piso, Yashivane. Go boha, begin the dredger. Beg her, do like, Yenema, Evido, China, Nedene. Abba, Jim, I'm sure. Eriha, dread. Put over that, Eriha, Josa, Atojam, object. And now is at Tukha, happiness or innocence. The child, the happiness or innocence, a seha. ตีลากะไปได้อย่าตาเนี่ยဖြစ်တယ်ကိုကျင်းတီလာကပြီးတာပဲဖြစ်တယ်ပေါ့เนาะဒါပြန်ဟောပြီးကိုကျင်းတီလာရှိလို့ဟက်ပီနက်ဆိုတာအင်နိုဆင့်ဖြစ်လာပြီဆိုရင်နောက်တစ်ခုအိန္ဒိယတောင်းဝရအိန္ဒိယတို့ခုတ်တထွာတာအိန္ဒိယတကလုံးဂျုံလို့အကုသိုလ်တွေမဖြစ်အောင်ထိနိုင်နေဆိုရင်သူကြတော့ဘယ်လိုအကျိုးရအောင်လို့ဆို ဒီစိတ်แท้မှာတည်ငြိမ်ပြီးတော့အေးချမ်းတဲ့ချမ်းသာဒုက္ခကိုအပြားတေကဒုက္ခပဲရမှာရောဆွဆေရမလို့တဲ့ချမ်းသာဒုက္ခမျိုးတဲ့နော်ဒီချမ်းသာဒုက္ခမျိုးစိတ်ချမ်းသာမှုကိုရတယ်ဟုတ်တေချာစဉ်းစားကြည့်လိုက်လို့ရှိရင်ရစီကလည်းအာယုန်နေလာဆက်သွဲတယ်နားလည်းဆက်သွဲတယ်နှာခေါင်းလည်းဆက်သွဲတယ်ဆက်သွဲမှုကြီးအများကြီးပေါ်မှာကိုယ်စိတ်ဟာ မတည်ငြိမ်ဘူးဆိုလို့ရှိရင်လောဘဖြစ်လိုက်ဒေါသဖြစ်လိုက်ဆိုရောထွေးတယ်ထုတ်ခါတွေအများကြီးဖြစ်နေတာဖြစ်မှမသိဘူးเนาะဒုက္ခကိုဒုက္ခမှမသိလိုက်ဘူးအေးတတိနဲ့ထိန်းသိမ်းဆောက်ရှောက်နေပြီဆိုရင်အဲ့ဒီအချိန်မှာအပြတေကဒုက္ခဘယ်ရာမှရောဆွဆေရမလို့တဲ့တည်ငြိမ်အေးချမ်းတဲ့ချမ်းသာဒုက္ခကိုရရှိပါတယ်เนาะစိတ်ဟာဘယ်လောက်ဆူးနေတာမရှိတော့ဘူး မြင်နေအတွက်ကြောင့်လဲတော့နှုတ်တာမရှိဘူးဒါကြားလို့လဲကိုယ်စိတ်ထဲမှာအနှောက်အယှက်တွေမရှိဘူးเนาะကြံတဲ့စိတ်ကိုချင်းကြောင့်လည်းပဲကိုယ်ရင်ထဲမှာအနှောက်အယှက်တွေပါတစ်ခုမှမလာဘူးဆိုအဲ့ဒီဒုက္ခမျိုးကိုရရှိနိုင်ပါတယ်လို့ဆိုလို့ဒါဘုရားဘာသာတွေမှာလက်တွေ့ကျင့်သုံးပြီးလက်တွေ့ရတဲ့အကျိုးတွေဟာဒီနားမှာပဲရှိတယ်เนาะဒီမှာပဲရှိတယ်ဟိုးဝေးကြီးကိုမမြောနဲ့အခုလို့ခုရတယ်ဆ
Digini, tila tamba na ye, eneri du koda dorai. Tinaku, adi cha matata viro. Two, poraye to be dawakari pshiti adiosa. Kojendilane bada vipiso, to do we choose ame. Kojendila sureteme, kurangendome, lupuyi chimuti. Kutwadin any amadwadin any asurari, tariba, bawim pshite. Chebjane, Magone, a pity, Mandamiaha, Dudariha, a deep way as I be cusime, so Tacojendi land a piece of me. Mina jara asare, I only win her ekama, Loba of Shay on Tame, Dodam of Shay on Tame, so Ta Ineria Damora, Shedushi, Abjatika, Tuka, Pama, Lo, the Jasura, Choni, we do not choose Sasia, Malo the Louvet. Two are not to be so beautiful, say Chana Mukuchanamu, Yana, and Edo Yashima, Chede, Cozy, Cozy, Dibido. They come a divrama. Namadine, Namante, Kudanama, Piso, Tudu, Yediji, Chindon, Lina Jam, Chede, Cozy, Cozy, the Dita, Josa, Atom, Nanyava, Sekondari.